လျှောက်ချင်တဲ့ဘယ်ကိုရောက်နေလဲမစင်စားဘူးကွယ်အိုးချစ်ရဲ့သွားကြစို့လားနှစ်ယောက်တည်းချင်းလေးညီမယ်တွေးကြည့်ကိုသိပ်တော်မှာပဲချစ်သူရဲ့ရိတ်ကလေးဖြစ်ချင်တဲ့ဒီလိုချစ်နေတာတို့မသွားလားကွယ်အိုးခက်တယ်တို့နှစ်ယောက်ချစ်ကိုဘာကြောင့်ခွဲရကြတယ်အခုတော့ကိုသိပ်လို့ချင်နေကျန်တော်သူလည်းခုလောက်ဆိုလွန်လို့နေမယ်နှလုံးသားချင်းမြင်လာလေကိုယ်တိုင်လေးစဉ်းစားရင်ကြားမြင်ရင်ဝဲအသေးများကွဲတော်မလားကွယ်ဆွေးတယ်အိုးဟိုဟိုဆွေးတယ်သူရင်တဲ့ကိုမြဲရှိနေမယ်ဘာတွေဖြစ်နေလဲမတွေးတော့ဘူးကွယ်အိုးချစ်ရဲ့ချစ်ခဲ့ကြတာအိမ်မက်လေးများလားကွယ်အခုတော့ကိုလွမ်းနေမှာပဲကျန်တော်သူ